ားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီနေ့မှာဆိုရင်နာမည်ကျော် Superstar Cristiano Ronaldo နဲ့အတူတွဲကစားဖို့ Luis Suarez လည်းရောက်တော့ဖြစ်နေပြီဆိုတော့ Luis Suarez ရဲ့ Paulo Dybala ရဲ့ Ronaldo ရဲ့၃ယောက်တိုက်စစ်အတွင်းနဲ့ Juventus ဟာဥရောပမှာနောက်ထပ်တစ်ချိန်အောင်မြင်ဖို့အခြေအနေကောင်းပါမလားတော့ Andre Pirlo အသစ်ပြင်ဆင်ထားမဲ့ Young Generation နဲ့ Juventus အသစ်တွေးရမဲ့ Juventus ကနေဘာတွေမျှော်လင့်လို့ရမလဲလက်တော်နေထားရ Juventus အင်းနဲ့တေးကြတော့ Andre Pirlo Pirlo လို့ Why Legendary ကွင်းလေကစားမတယောက်ကိုခန့်လိုက်တာဟာမှန်ကန်တဲ့လုပ်ရလို့ပြောပေမဲ့သူ့အနေနဲ့ U23 အသင်းကိုတာဝန်ယူပြီးတပတ်တောင်မကြာသေးဘူးအသင်းကြီးဖြစ်တဲ့အခါမှာသူ့အတွက်အရန်ကိုစော်လွန်သေးတယ်လို့ပြောကြဝေဖန်ကြသူတွေလည်းရှိတယ်တချို့ကတော့ Nate Zidane Nate Pep Guardiola လို့နှီးပြမျိုးဖြစ်လာနိုင်တယ်လို့လည်းသတ်မှတ်ထားကြတယ်ဆိုတော့ဖီယာလိုရဲ့အတင်းကတေးကြတဲ့ CDA မှာသူတို့အချိန်တန်ပိုဆွဲဖို့ရှိတယ်ဒါပေမဲ့တစ်ဖက်မှာအန်တိုနီယိုကွန်တေရဲ့အတင်းကတိုးတက်မှုတွေများစွာရာမာသစ်တွေခေါ်လာတဲ့အခါမှာဂျူဗန်တက်စ်ရဲ့အဓိကအတားအဆီးဖြစ်လာနိုင်တာတော့မှန်တယ်ဒါပေမဲ့လက်ရှိဂျူဗန်တက်စ်ရဲ့တောင်တင်းတဲ့လူစင်းကိုတော့အင်တာရှင်နိုင်ဖို့ခက်တယ်လို့ပွဲစဉ်တိုင်းကို CDA မှာ consistently ခြေသွမ်းမှန်မှန်နဲ့တည်တည်ငြိမ်ငြိမ်ကစားနိုင်တဲ့အဆင့်တန်းမျိုးထိရောက်ဖို့အလင်းရတနေရာလိုသေးတယ်ဂျူဗန်တက်စ်က CDA မှာဒီလိုမျိုးအောင်မြင်ခဲ့တာ6နှစ်ဆက်ရှိပြီဆိုတော့သူတို့လိုချင်တဲ့ Champions League glory ကိုလိုချင်တာသူတို့တော်တော်ကြာနေပြီ1996မှာ Champion ဖြစ်တယ်99မှာ Borussia Dortmund ကိုရှုံးတယ်98မှာ Real Madrid ကိုရှုံးတယ်2003မှာသူတို့ AC Milan ကိုရှုံးတယ်2015မှာ Barcelona 2019မှာ Real Madrid နောက်ဆုံး Champions League 5ချိန်ရုံးတဲ့အခါမှာ Ronaldo အနေနဲ့ဘလောက်တောင့်တင်းတဲ့ကစားမမျိုးနဲ့ဘလို့ကစားမမျိုးတွေလိုအပ်လဲအားလုံးသိပါတယ် Juventus မှာ Center Forward လို့ခေါ်တဲ့တိုက်စင်မှုတယောက်လိုအပ်တာပါဒီကပ်ကို Barcelona နဲ့2015မှာ Champion ဖြစ်ခဲ့တယ် Barcelona Club အသင်းမှာ200နီးပါးတွင်းခဲ့တဲ့ Luis Suarez ဖြည့်နိုင်မှာ Ronaldo ကအထောင်တိုက်စင်မှုတယောက်ကိုကစားနိုင်တဲ့အစွမ်းရှိပေမဲ့သူ့ရဲ့ Dribbling Power Skill တွေသူ့ရဲ့ဂိုးသွင်းစွမ်းရည်တွေကအားသာချက်ရှိပေမဲ့ဂိုးကို Regular တွင်းကို20 30ပုံမှန်တွင်းပေးနိုင်တဲ့တိုက်စင်မှုတယောက်လိုတာတော့အမှန်ပဲသူ့တယောက်တည်းရဲ့တွင်းကိုတွေကိုအားကိုးနေရတဲ့စာရင်သူ့ရဲ့အသင်းပေါ်တွေကနေလဲမျှဝေတွင်းနိုင်တဲ့ကစားမမျိုးကိုသူလိုအပ်တာဆိုတော့မက်ဆီနဲ့လည်းအတွဲအရန်ညီခဲ့တဲ့ဆွာရက်စ်ကရော်နယ်ဒိုနဲ့ရောအတွဲညီနိုင်ပါမလားရော်နယ်ဒိုဟာမက်ဆီလိုတကူတော်တူးချင်းစွန့်ဆောင်ရင်မျိုးနဲ့လှုပ်ချင်မှလှုပ်မယ်ဒါပေမဲ့တင်းနဲ့ပိုကောင်းတယ်အထူးသဖြင့်သူကခုနောက်ပိုင်းမှာအသက်အရွယ်ရသူ့ရဲ့တင်းနဲ့ပိုကစားလာတယ်ဒီသူ့ရဲ့တကူတော်စွန့်အားနဲ့အဝေးကနေလှမ်းကန်တဲ့လီယိုလူကပွဲကအထိဂိုးတွေကိုတွေ့ရနိုင်ပေမဲ့ရော်နယ်ဒိုရဲ့လက်ရှိအသက်အရွယ်နဲ့သူစွန့်ဆောင်ပြတဲ့အခြေအခြေကအရန်ကိုလေးစားစရာပါဘယ်လိုပြောမလဲရော်နယ်ဒိုတွက်တော့မီနီမမ်ဂိုး30နဲ့40ကြာပုံမှန်ရမယ်လူးရစ်ဆွာရက်စ်ရှီက20လောက်ရမယ်ပေါ်လိုဒီဘာလာရှီက15 20လောက်ရမယ်ဆိုရင်ဂျူဗန်တက်စ်တွက်အနည်းဆုံးသွင်းခိုး80 guarantee ဖြစ်ပြီဒါဆိုရင်သူတို့တွက်ပြိုင်ပွဲစုံကို challenge လုပ်နိုင်တဲ့အခြေအနေမျိုးရှိတယ်ပြီးခဲ့နှစ်ကအဓိကပြဿနာက Champions League ပြိုင်ပွဲတော်တော်များများရဲ့အရေးပါတဲ့ပွဲတိုင်းမှာရော်နယ်ဒိုသွင်းခိုးတွေနဲ့ပဲဂျူဗန်တက်စ်ကအဆုံးဖြတ်နေရတာရော်နယ်ဒိုမှမသွင်းရင်သွင်းနိုင်မယ်လို့မရှိဘူးဒါဟာဂျူဗန်တက်စ်ကြာရှုံးခြင်းရဲ့အဓိကအချက်ပဲJuventus ကသူတို့ Ronaldo ကိုခေါ်လိုက်တာမှပေမဲ့သူ့နဲ့တွဲဖက်ကစားတဲ့ကစားမတွေရှိကနေတွင်းကိုတွေကိုသူမမျော်လင့်နိုင်တာဒါအဓိကပြဿနာဖြစ်တဲ့အတွက်ဒီဟာကာလာတူရီတူအနေနဲ့ကုထုံးတယောက်အနေနဲ့ Luis Suarez ကိုခေါ်လိုက်မယ် Luis Suarez ကရခဲ့ရင် Ronaldo Luis Suarez Paulo Dybala အတွဲကတော့တေးကြတဲ့ Barcelona ကအရင်က Amazon တိုက်စစ်အတွဲမျိုး BBC Real Madrid မှာ Ronaldo ပြလာခဲ့တဲ့တိုက်စစ်အတွဲမျိုးဒီလိုအတိုက်စစ်အတွဲမျိုးတော့လက်ရှိလီဗာပူးရဲ့ဆာဒီယိုမာနေတို့မိုဟာမက်ဆာလက်တို့ဖာမီနိုတို့ရဲ့တိုက်စစ်အတွဲတို့တစ်ဖက်ကဘိုင်ယန်မြူးနစ်တိုက်စစ်အတွဲတို့ PSG ရဲ့တိုက်စစ်အတွဲတို့လိုပဲဖြစ်လာနိုင်တယ်။ဒါဟာတကယ်ကိုကောင်းမွန်တဲ့တိုက်စစ်ပဲ။ဒါပေမဲ့အန်ဒရီပီယာလိုအနေနဲ့တေကြတဲ့တောင့်တင်းနဲ့ကွင်းလယ်မျိုးကိုသူပိုင်ဆိုင်ပြီလား။လက်တော်ပါအာထုံမယ်လို့ကိုသူရထားတယ်။တေကြတော့ဟိုတနေ့ကသဆန်းကသတင်းစာမှာရောပီယာလိုသုံးနိုင်ပွဲရှိတဲ့ကစားမတွေလက်ရှိနေထားရဂိုးသမားကတော့သူ White Chelsea ပေါ့ဗျာ။ Full back အနေနဲ့ကစားမှာ Sandro ရှိမယ်၊ Bonucci ရှိမယ်၊ Dilish ရှိမယ်။အားနေနေတာကလက်ရှိညာတောင်းမယ်။လက်ရှိနေထားရ Juventus တွေနဲ့ဒီအရင်တော့က John Cancelo ကစားပေမဲ့အခု Danilo ကစားလိုက် Cuadrado ကစားလိုက်မှာproper right back တယောက်လို့သူတို့လိုကိုလိုတယ်ဒန်နီလိုဟာဖြည့်ကစားတဲ့နေရာမှာကောင်းပေမဲ့တကယ် quality first try right back တယောက်အဆင့်တန်းမျိုးမှာမရှိဘူးဒါဟာ Andre Pirlo မဖြစ်မနေဖြစ်ရမယ်အခုလောလောဆယ်မှာ Hector Bellerin ကိုစိတ်ဝင်စားတယ်တခြား right back တွေကိုလည်းသူတို့နောက်ခံလူတွေကိုလည်းသူတို့ခေါ်နေတယ်ကွင်းလယ်မှာတော့အခုလောလောဆယ်မှာ Pirlo နဲ့ထွက်သွားတော့ Arthur Melo ဝင်လာတယ်ဒီနေရာမှာ Bentancur နဲ့ Arthur ရဲ့ Rabiot ရဲ့၃ယောက်ကိုနီးပြက၃ပုံရတယ်ခတီးယားရဲ့ Matuidi ရဲ့ကိုသူတို့ထွက်သွားပြီဆိုတော့အခုလောလောဆယ်မှာ Aaron Ramsey ရဲ့ situation ကလည်းလုံးဝမ OK တဲ့အခါမှာကူနာအာထိုရဲ့ရဘီယော့စ်ကဘန်ဒန်ကိုရဲ့အတွဲဟာဘိုင်ယန်မြူးနစ်ရဲ့ကွင်းလယ်မျိုးရီယယ်မက်ဒရစ်ကွင်းလယ်မျိုးမန်ချက်စတာစီးတီးကွင်းလယ်မျိုးကွင်းလယ်ကိုထိမ့်ချုပ်နိုင်ပါမလားဒါဟာအဓိကမေကွန်းထုတ်စရာရှိလာတယ်။ဘာကြောင့်လဲဆိုတော့ဒီကွင်းလယ်၃ယောက်ဟာအဆင့်တန်းတစ်ခုထိမရောက်သေးဘူး။ဒါကြောင့်ဒ
ီဂျူဗန်တက်စ်တွေနဲ့တောင်တင်းစထရောင်းဖြစ်ပြီးတော့တကယ်ကိုတကယ်မမမမရက်တီလီဒါလုံနိုင်တဲ့ကွင်းလေဒရာမာတယောက်လည်းလိုအပ်နေသေးတယ်လက်ရှိနေသားရစာရီလက်ထက်မှာတဲ့ကဂျူဗန်တက်စ်ကကစားပုံနေကောင်းပါရဲ့နဲ့ကွင်းလေကမစီးနိုင်တဲ့အခါမှာပွဲတိုင်းမှာနိုင်ပွဲတွေရပါမယ်သူတို့အသင်းရဲ့ခြေစွမ်းပေါ်ဖော်မန့်ကိုပြည့်သက်တယ်မကြိုက်ဘူးဝေဖန်မှုတွေအမြဲတမ်းရှိရဒါကြောင့်ဖီယာလိုနေနဲ့ကိုကိုတိုင်ကကွင်းလေဖန်နီရှင်တယောက်ဖြစ်ခဲ့တဲ့အတွက်သူ့ဒီကွင်းလေကောင်းကောင်းတည်ဆောက်နိုင်မှာတော့ယုံကြည်မှုရှိတယ်ဒါရူဘန်တက်စ်နေနဲ့ဒီနေရာဟာအဓိကအပြင်ဆင်ရမယ့်အဓိကအချက်ပါနောက်တစ်ခုကတော့အရင်တုန်းကဒီမတ်စ်အလဂရီလက်ထက်ကကျွန်တော်မှတ်မိတယ်ချန်ပီယံလိဘိုလိုပွဲမှာဖော့ဖော့ပါရဲ့အာထူရိုဗီဒါရဲ့မာကီစီယိုတို့ဘက်ကအန်ဒရီဖီယာလိုတို့ဒီလိုတောင့်တင်းတဲ့ကွင်းလေမျိုးဟိုလက်ရှိဂျူဗန်တက်စ်ကလုံးဝကိုမရှင်းနိုင်တာကွင်းလေမစီးလို့ရှင်ပြိုင်ပဲအသင်းကိုကစားကွက်မစီးနိုင်ဘူးမစီးနိုင်လို့ရှင်တိုက်စစ်ပိုင်းကကိုရဖို့ခက်တယ်ခုနောက်ပိုင်းရွန်ဒိုရဲ့တကူတော်စွာအားတွေဂျူဗန်တက်စ်ကစားမားတွေကအသင်းငယ်လေးတွေနဲ့ပွဲမှာဒိုမိနိတ်လုပ်နိုင်ပေမဲ့ပွဲကြီးတွေမှာအဓိကအားနေနေတဲ့ပွဲကိုမစီးနိုင်ဘူးမထိန်းချုပ်နိုင်တဲ့ချက်ကကွင်းလေအားနေခြင်းကဂျူဗန်တက်စ်ရဲ့အဓိကပြဿနာတိုက်စစ်ပိုင်းမှာတော့ဗျာအခုလောလောဆယ်မှာဒေါက်ကလက်ကော့စတာရှိနေသေးတယ်ပြီးတော့မှသူတို့အနေနဲ့ဒီဘန်နဒတ်စကီလည်းရှိနေသေးတော့ဒါအရန်အနေနဲ့ရှိနေပေမဲ့ခုနကျွန်တော်ပြောတဲ့ဆရာကြီး၃ယောက်ဒီ၃ယောက်အတွဲဟာဂျူဗန်တက်စ်ကအဓိကအောင်မြင်မှုတွေရယူပေးမဲ့၃ယောက်ဖြစ်ပုံရှိတယ်ဆိုတော့ဖီယာလိုအနေနဲ့ young generation တွေကိုပြောင်းလဲနေတဲ့အခါမှာဘယ်သူတွေကိုထပ်ဖြစ်တင်လဲဘယ်ကစားမတွေကရောသူ့အတွက်အရေးပါလာမှာလဲအစ်စ်ရောက်လာမဲ့အာထော်နဲ့လူးဝီဆွာရက်စ်ကဘာစီလိုနာကွင်းလေနဲ့တိုက်စစ်အတွဲကဂျူဗန်တက်စ်ကိုဘလောက်ထိအပြောင်းလဲဖြစ်စေမလဲဒါတွေဟာပရိသတ်စိတ်ဝင်စားမှုရှိပါတယ်ဆိုတော့တေးကြတာတော့တိုက်စစ်မှု၃ယောက်ကနေ twin go 80 80 twin နိုင်ပြီဆိုတော့အဲ့အသင်းတစ်သင်းဟာအောင်မြင်မှုအတိုင်းဒါတေးကြပြီဘာကြောင့်လဲဆိုတော့ချန်ပီယံလိလိုပြိုင်ပွဲမှာတယောက်တည်းတွင်းနေတဲ့ကစားမကိုထိန်းချုပ်ထားနိုင်ခဲ့ရင်အဲ့ဒီသင်းကလုံးဝတိုင်ပတ်သွားမှသူဆွာရက်စ်ကြီးကနေတွင်းကိုတွေမျောလင့်မယ်ဒီဘာလာရှီကနေတွင်းကိုတွေမျောလင့်မယ်ပြီးတော့ဒီဘာလာရဲ့ဖန်တီးမှုရိုနယ်ဒိုရဲ့ဖန်တီးမှုတွေကနေဆွာရက်စ်ရဲ့ finishing ကိုလည်းအားလုံးသိထားပါတယ်ဆွာရက်စ်က33နှစ်ကြောင်းနှီးကောင်းနှီးနိုင်ပေမဲ့ရတဲ့အခွင့်အရေးကိုသုံးသပ်တည်ထားတဲ့တိုက်စစ်မှုဖြစ်ရှိသေးပါဒါကြောင့်လဲဂျူဗန်တက်စ်ကတပတ်ကိုပေါင်း 25,600 ထိပေးတဲ့လောက်ခလာစာ10သန်းထိတစ်နှစ်ကိုပေးထားတာဒါလောက်အတိုင်းတာထိပေးထားတဲ့အတွက်ကြောင့်ဂျူဗန်တက်စ်ရဲ့နောက်ရာသီမှာသူတို့နှစ်ပေါင်းများစွာစောင့်စားနေတဲ့1996တဲကမရတဲ့ချန်ပီယံဆူပလာကြီးကိုရနိုင်မလား2019ခုနှစ်ကနေအခု3နှစ်ကျော်ကြာ4နှစ်ရှိပြီဖြစ်တဲ့ချန်ပီယံလိဘိုလူပွဲဖိုင်နယ်ကိုပြန်တက်နိုင်မလားရိုနယ်ဒိုလိုအောင်မြင်ခဲ့တဲ့ချန်ပီယံလိဘုရင်တယောက်နဲ့ပြန်လဲပူးပေါင်းနေတဲ့ဂျူဗန်တက်စ်တွေရောဘလောက်ထိအောင်မြင်မှုတွေရမလဲဥရောပမှာဘလောက်ထိ challenge လုပ်နိုင်မလဲ CDA မှာ dominate performance နဲ့အသာစီးခြေစွမ်းမျိုးနဲ့ champion တကြောထပ်ဖြစ်မလားဒါတွေကိုပြည်သက်တွေလည်းမေးနေကြလို့ပြည်သက်တွေကရောဘယ်လိုမျိုးမြင်ကြလဲဒါတွေဟာဂျူဗန်တက်စ်နဲ့အန်ဒရူဖီယာလိုဖြေရမယ်မေးခွန်းတွေပါဘာဖြစ်ဖြစ်ပါဒါရိုနယ်ဒိုပေါ်လိုဒီဘာလာနဲ့လူးဝီဆွာရက်စ်ရဲ့တိုက်စစ်အတွင်းနဲ့အောင်မြင်မှုလမ်းကြောင်းအသစ်ကိုတည်ဆောက်မဲ့ဂျူဗန်တက်စ်နဲ့အန်ဒရီဖီယာလိုရဲ့အသင်းကဘာတွေပြောင်းလဲသွားမလဲဘာတွေဆာပရိုက်စ်လုပ်မလဲဘလို့အောင်မြင်မှုတွေနဲ့ယာတီအဆုံးသတ်မလဲနောက်ယာတီမှာဘလောက်ထိမျှော်လင့်ရမလဲဆိုတဲ့အကြောင်းတွေကိုသုံးသပ်ပေးခဲ့တာပါပရိသတ်တွေကရောဘလို့မြင်ကြလဲဖီယာလိုရဲ့အသင်းကဘသူတွေကိုဝယ်သိမ့်ပြီးဘသူတွေကိုရောင်းထုတ်သိမ့်လဲဆိုတာကိုကွန်မတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ကောင်းတောင်းဆိုရင်ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသပ်ပြစေအားလုံးကိုကျေးဇူးတင်ပါဗျာ